ချက်ပြည်သူသမရနိုင်ငံရဲ့ပထမဆုံးသောသမရကွဲလွန်သူဗာဂလက်ဟာဗယ်ကိုရိုင်းရေးသားတဲ့ကလေးတွေဖတ်ဖို့ဖို့စီလိုအကြောင်းဆိုတဲ့စာအုပ်ကိုမြန်မာဘာသာပြန်ဖြစ်နေမေလ14ရက်နေ့ကမိတ်ဆက်ဖြန့်ချီလိုက်ပါတယ်။ဒီစာအုပ်ကဘာတွေထူးကြလဲ။ဘာသာပြန်မောင်ဒီပကြီတယုတ်ဖို့ကိုမင်းကိုနိုင်တို့ရဲ့လက်ရာနဲ့ထွက်ရှိလာတဲ့ဒီစာအုပ်ဟာစာရေးသူဗာဂလက်ဟာဗယ်ပြောခဲ့သလိုကလေးတွေအခုချိန်မှာဖတ်လို့မကောင်းရင်တောင်အသက်နည်းနည်းကြီးလာမှတစိမ့်စိမ့်တွေးပြီးဖတ်ရင်အကျိုးရှိမယ်လို့ကိုမင်းကိုနိုင်ကဆိုပါတယ်။သူတို့နည်းနည်းလေးကြီးလာမှပိုကောင်းလိမ့်မှာဗျအမှန်တကယ်ကတော့တစိမ့်စိမ့်တွေးလို့မှနားလည်လာမှာပထမဆုံးတော့ဗျာပုံလေးပါလေးကြည့်ထားပြီးတော့ဒီစာအုပ်ကိုရင်းနှီးတော်ပါပြီနောက်ဆုံးအလဲထွက်သူတို့ဟာမျိုးဆိုရင်ကလေးတွေနားလည်ပဲပထမဆုံးဖြစ်တဲ့ဒီ conspiracy ကတော့အသိနားလည်မှာမဟုတ်ဘူးဒါပေမဲ့နည်းနည်းလေးကြီးလာရင်တော့ဖြည်းဖြည်းနဲ့တစိမ့်စိမ့်တွေတော့သဘောပေါက်လာတယ်အဲ့တော့သူကအရွယ်သုံးအလုံးတွေအသိပါတယ်ဖြည်းဖြည်းတော့ကိုအကျိုးရှိလာမှာလို့ကျွန်တော်ယူကြည့်ပါတယ်ချက်သမရဟောင်းဘာဂလက်ဟာဗယ်နဲ့ကိုမင်းကိုနိုင်တို့ဟာနိုင်ငံရေးအကျဉ်းသားဟောင်းတွေဖြစ်တာချင်းတူညီကြတာဖြစ်တယ်လို့မြန်မာဒီမိုကရေစီလှုပ်ရှားမှုနဲ့ချက်နိုင်ငံရုံးကံမှုကိုပေါင်းကူးပေးလိုတဲ့ချက်တန်ယုံတာဝန်ခံကကလေးငယ်တွေနိုင်ငံရေးကြောင်းနားလည်လာစေဖို့ရည်သားထားတာဖြစ်တဲ့အခုနားမလည်ရင်လည်းတစ်ချိန်မှနားလည်လာမှာပါလို့ဆိုပါတယ် This book is very much about criticism of the communist regime or criticism of communism criticism of the absurdity of such a regime and it is written the soft way so that the children can read it and can understand. Of course, because of this topic, sometimes children might not really understand it fully, but it doesn't matter. Václav Havel says, if you don't understand this book now, don't throw it away and read it later, and you will understand. Segu Chocho Sao Dai Ga Thoe Lai De, Pho Si Ru Jang Sao Thay Ma, Pyo Wa Jan Si Mu, Telephone Ne Alay Thwa Du So Re, Pong Pien Tho Tung Bok Ba Wen Ma Re. Sao Me Sa Bwe Go, Amyo Da Democracy Apwe Jo Na Ye Ga,သူရဦးတင်ဦး88မျိုးဆက်ကကိုမင်းကိုနိုင်နဲ့ဦးကိုကိုကြီးတို့နဲ့အတူချက်တန်ယုံတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်